ပြပြရုံးမြင့်တန်ကြားပြည်တည်များရှိမြန်မာနိုင်ငံအတွက်စားတောက်မှုဆိုင်ရာလုံခြုံရေးနဲ့ပတ်သက်ပြီးတော့တည်တည်တည်ထိုက်တဲ့အချက်လက်တွေကိုသိရှိနိုင်မှုအတွက် Food Science and Technology Association ရဲ့နာယကလည်းဖြစ်စားတောက်သူများတက်မှတ်ကရဲ့နာယကလည်းဖြစ်တဲ့ဆရာဦးတင်လင်းနဲ့တွေ့ဆုံမင်းမြန်တင်ဆက်ပေးထားပါတယ်ဇလုံးလေးတွေကတော်တော်များများဆိုင်နေမှာကြည်ကြည်လိုက်ရေဒီထက်ဒီရေလေးပဲဒီရေလေးကိုပဲထက်ဆေးနေတော့ဘလို့မှအကျင်းမဖြစ်ဘူးပေါ့နော်ပြင်နိုင်ရင် tap လေးနဲ့ running water နဲ့အဲ့လိုမျိုးဆေးရမယ်ဟာတွေပေါ့နော်နောက်ခါကြာဆရာအဲ့ဈေးတွေမှာပေါ့နော်အခုလက်ရှိမြင်းလေရတာဗမာပြည်ရဲ့ဈေးအများစုကခုံမြင့်လည်းမဟုတ်ခွင့်နဲ့ဒီလမ်းပေါ်မှာပဲချရောင်းတာလို့ပြောတွေ့တယ်တချို့ဈေးတွေဆိုလည်းဒီလိုပဲချရောင်းအဲ့ဒါမျိုးကြောင့်ဆရာဟိုဘနေပေအမြင့်လောက်မှာထားတင်တယ်ဘာညာအဲ့ဒါမျိုးစီကန်းတွေတတ်မှတ်တင်တယ်လို့ဆရာမမြင်ဘူးလားဆရာတတ်မှတ်တင်ပါတယ်နော်တတ်မှတ်တင်ပါတယ်နည်းဆုံးတော့ဟိုကျွန်တော်တို့ဟိုတချို့ဟိုကွန်းရဆိုင်လေးတွေတွေ့ဘူးတယ်တို့ဒီတပေးလောက်တပေခွဲလောက်မြင်းနဲ့မှန်ပြားနဲ့ရှေးရမယ်အဲ့လိုလေးကာထားတာဆိုတော့ဒီလိုကာထားခြင်းအဖြစ်ဟို air bone လို့ခေါ်တဲ့လေကနေပါလာမဲ့ပိုးတွေပါတယ်ဒါ right အစားတော့ဘူးမရောက်တော့ဘူးပေါ့မထရောက်တော့ဘူးပေါ့နော်အဲ့ဒီလိုလေးတွေကတော့လုတ်ပေးတဲ့နဲ့မြေကြီးနဲ့နေရင်လဲဒါမြေကြီးမှာကလည်းဒီပိုးတွေကရှိတာပဲဟုတ်နော်ရှိတော့နေရာတွေကဟိုလေလေနည်းနည်းတိုက်လိုက်တာနဲ့လေကနေသေလာပြီးကိုယ့်ရဲ့အစာတော့စီရောက်နိုင်ပါတယ်အဲ့တော့ခုံစေးရန်လေးတွေဟာအ ਨੇ ဆုံးတော့ဟိုသုံးပေလောက်တော့မြင်မို့လို့လိမ့်မယ်နော်အဲ့ဒါတော့စီပင်တို့ဘာလို့တတ်မှတ်ပေးရမှာတဲ့နော်နောက်ပြဆရာဒီအစာတော့တွေကဒီလိုဒီယောဂပိုးကင်းရှင်းမရှင်းသူတို့ရဲ့ safety ဘာနော်လုံခြုံမှုရှိမရှိဆိုတာဘယ်လိုတခွဲခန်းမျိုးတွေမှာသွားပြောဟိုဟာစစ်ဆေးလို့ရလဲဆရာအဲ့ဒါတော့လွယ်ဆုံးပြောရင်တော့ဟိုတက်ခွက်ကနေကဟိုကျွန်တော်တို့အများကြီးရှိတယ်ဒါပေမဲ့လို့စားသုံးသူရောထုတ်လုပ်သူရောတော်တော်များများကဘယ်မှာဘယ်တက်ခွက်ကနေရှိမှမသိဘူးအမှန်ထုတ်လုပ်သူအနေနဲ့ကကိုယ့်ပစ္စည်းထုတ်လုပ်တာပြီးတာနဲ့ထွက်လာတဲ့ product ကိုဒီလိုတက်ခွက်ကနေမှာပို့ပြီးတော့နော်ဟို nutritional test တွေလုပ်ရတယ်နော်တချို့ဆိုလုံးဝမလုပ်ဘူးမလုပ်တဲ့လူတွေကများပါတယ်เนาะ now microorganism နဲ့ပတ်သက်ပြီး micro test တွေเนาะဒီထဲမှာ e coli နေပါတယ် coliform နေပါတယ်စသဒီ test ကြတော့တော်တော်များများကိုကလောက်ရမှာမသိဘူးဗမာပြည်မှာအဲ့ဒါမျိုးတခွဲခန့်နေရှိရပေါ့ရှိတယ်เนาะဒါပေမဲ့ဗမာပြည်ကလူတော်တော်များများ FDA ကအောင်းတယ်ဆိုပြီးပြီဆိုပြီးတော့သဘောထားကြတာဟုတ်တယ်အဲ့တော့ဟိုတခွဲခန့်ကဟိုသူတို့သိမဲ့တခွဲခန့်ဆိုတော့ဒီ FDA နေပြည်တော်ရှိတယ်ရန်ကုန်ရှိတယ်မန္တလေးရှိတယ်အဲ့ဒီမှာတက်ခွဲကအကြီးကြီးတွေရှိပါတယ်အကြီးကြီးတွေမှာမှသူကစောစောကကီမီကယ်တွေကိုတက်ခွဲတယ် heavy chemical ပါလာတဲ့ရေတွေကိုလည်းတက်ခွဲတယ်အစားဆုံးမှသုံးမဲ့ရေတွေကိုနော်ပြီးတော့စောစောကလိုအနုဇီဝပိုးတွေကိုလည်းဟိုတက်ခွဲပေးတယ်နော်အဲ့ဒါကဟိုကျွန်တော်တို့ပြောခဲ့သလိုအကြီးစားစားဆုံးမှလုပ်ငန်းပေါ့နည်းနည်းသေးတဲ့ဆိုင်လေးတွေပါတယ်လေးတွေဆရာတော့ဒီပဲ CDC ပေါ့နော်CCC ဆိုတာကိုရန်ကုန်မှာမဟုတ်မန္တလေးမှာရောเนาะမြို့နယ်တိုင်းမှာဒီ City Development Center တွေအရှိတာကော်မတီတွေအရှိတော့အဲ့ဒီကော်မတီတွေကနေဟိုစစ်ဆေးပေးပါတယ်အဲ့ဒီလက်တွေကတော့အဲ့လားဟုတ်ဟောဒီလက်တွေအပြင်เนาะအခုဒီရန်ကုန်ဆိုရယ် UMSCCR ရဲ့အပေါ်ခုနရောမှာဒါအစားတော့ရေးသွေးဟိုထိန်သိမ်းရေး lab ဆိုတဲ့ဟာမျိုးရှိတယ်နောက်ကဘာရေးကျွန်တော်တို့သုတေသနာနဲ့တီထွန်စံသင်မှုဆိုတဲ့ဌာနအရင်တုန်းကတော့ကျွန်တော်တို့ဘုဟုသုတေသနာဌာနပေါ့နော်အဲ့ဒီကလည်းဒီစာတော့တွေကိုတက်ခွဲပေးပါတယ်ဒါဟိုရန်ကုန်ပေါ့ရန်ကုန်အနီးနားမှာလည်းဟိုမွေးမြူရေးကတက်ခွဲခန်းရှိတယ်နော်ဒီလိုပဲဟိုစိုက်ပျိုးရေးကတက်ခွဲခန်းနေရှိတယ်ဟိုမှာ YDU ရှေ့မှာဆိုရင်စိုက်ပျိုးရေးအဲ့ဒီမှာလည်းဟိုတက်ခွဲခန်းနေရှိပါတယ်အဓိကတော့လူတွေကမသိကြတဲ့အခါမှာဟိုဆရာမလုပ်တီးကြအောင်လေဆရာတချို့ကြောင့်ဆရာအဲ့ဒါဆိုအဲ့ဒါတော့ကိုယ်ပိုင်ဆိုင်နဲ့ကိုယ်ဆေးရမယ်ဒါ public ကတောက်ခွဲခန့်တယ်ပေါ့ဟုတ်ကဲ့အခုအဲ့လိုပေါ့နော်ဒီအစားအသောက်လုံးလုံးစိတ်ချဖို့အစိုးရရောဟိုရန်တရားတရက်အနေနဲ့ပေါ့နော်သူတို့ကိုယ်တိုင်ဟိုလုပ်ပေးဖို့ရောမလိုအပ်ဘူးလားဆရာလုပ်ပေးတင်တယ်လို့ရောဆရာမတော့တော့လိုလဲလိုအပ်တယ်အဲ့ဒီအတွက်လဲသူတို့ဟို
ဟိုဥပဒေ new ဥပဒေ policy တွေရှိပါတယ်။နောက်ပြီးတော့ဟိုအဓိကကျွန်တော်တို့ကဒါပြည်တွင်းလေသို့တော်လည်းကိုယ်နိုင်ငံရဲ့ဟိုဟို economic development အတွက်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ထုတ်ကုန်တွေ especially ကောက်ပဲသီးနှံနေဒါတွေဟာကျွန်တော်တို့ export လုပ်ခဲ့တာပဲเนาะဟိုစာနေလုပ်ခဲ့တယ်ပဲတွေလုပ်ခဲ့တယ်ဆိုဒီလိုလုပ်တိုင်းလုပ်တိုင်းကိုပို့မဲ့နိုင်ငံအိန္ဒိယဆိုအိန္ဒိယမှာဘယ်လို standard တွေရှိလဲဂျပန်ဆိုဂျပန်ကဘယ်လို standard တွေရှိလဲအဲ့ဒီ standard တွေကိုလည်းအခုနိုင်ငံတော်ကဟိုတော်တော်လေး standard board ဖွဲ့ပြီးတော့ဟိုလုပ်တော့နေပြီလောကလည်း1993တုန်းကဟိုပရမလောထွက်တယ်နောက် 1997 မှာနောက်ထပ်လောအစ်တစ်ခုလုပ်နေတယ်အခု2000နောက်ပိုင်းမှာ7တင်တယ်မှာလည်းပြန်ပြီးတော့ amendment ဟိုလုပ်တယ်ဒါကတော့ဟိုအစိုးရကဟိုတိပပို့ကုန်တွေပေါ့အဓိကဟာတိပပို့ကုန်တွေမှာစားတော့ကြာစောစောပြောတဲ့ဟာတွေပါအကုန်ပါပါဟုတ်ပါပါပေါ့ဟိုနည်းနည်းအကြီးစားတွေပေါ့နော်အာနောက်ခါကျတော့ဆရာဒီအထဲဒီ safety food safety ဖြစ်ဖို့အတွက်ပေါ့နော်ဟိုဘာထက်လို့ပြောရမလဲအသေးခဏကအသေးဟာမျိုးပေါ့နေ့တိုင်းစားသုံးနေတဲ့လူတွေရဲ့လူတွေအတွက်ပေါ့နော်အဲအစားအသောက်လုံခြုံမှုရှိဖို့အတွက်ကြတော့ဘယ်ဟာအရေးအကြီးဆုံးဖြစ်မလဲဆရာဘယ်လိုလှုပ်ဆောင်ရမလဲဒီလုံခြုံမှုဟိုဟိုမဖြစ်တာကဘာကြောင့်လဲဆိုတော့ဟိုအနည်းကဆုံးကတော့စောစောက personal hygiene ကိုမလိုက်နာကြဘူးပေါ့နော်အစားအသောက်ကင်ဆယ်တဲ့လူတွေကဥမာအပြည့်ကောင်းစွတ်ဆောင်ရမယ်ရင်ပုံးတွေကာရမယ်ပေါ့နော်ဆိုတော့ဟိုလက်အိတ်ဆွတ်တာမျိုးဖြေရမယ်ဆိုတော့တော်တော်များများဆိုင်နေမှာလက်အိတ်လောက်တော့ဆွတ်ကြတယ်ဆွတ်တယ်တချို့ဟိုကောင်းစည်းတွေပါတယ်ဟိုမလုပ်ဘူးနော်မလုပ်တော့ကျွန်တော်တို့ကကိုယ်စပင်လေးဆိုရင်သသသာနဲ့အမြဲတမ်းဟိုမြက်မြက်နုံနုံလေးကဒီစပင်မွေးလေးတစ်ချောင်းစားတဲ့ပါတဲ့အခါကျတော့အင်မတန်ယွံနေလေနော်အမားကတော့ယွံရမှာတဲ့ကြောက်ရမှာအဲ့ဒီစပွေးမွေးမှာ millions of the microorganism တွေကပ်နေတာနော်ကျွန်တော်ဆိုလိုချင်တာစပင်မွေးကြောက်ဒီစားတော့မစားတာတဲ့စပင်မွေးကြနေတဲ့အတွက်စောစောက physical hazard ဝင်သွားတာဒီစပင်မွေးမှာကပ်ပါလာတဲ့ bacteria တွေကနေတဆင်ယောဂါရနိုင်တာပေါ့เนาะဟုတ်ကဲ့ဆရာအဲ့တော့ဒီဗမာပြည်မှာပေါ့เนาะဒီစားသုံးသူတွေရောဒီထုတ်လုပ်သူပေါ့เนาะထုတ်လုပ်သူတွေရောဒီစိတ်ချလုံလုံနဲ့စားတောက်ကုန်ပစ္စည်းနဲ့ပတ်သက်ပြီးတော့ဆရာဗားလည်းမြန်သူတို့လိုက်နာမှာမတတိထားမှာအဲ့လိုမျိုးတွေပေါ့เนาะဆရာနေပြီးတော့မှာကြဗားလည်းမြန်မှာကြမှာကြနေတာရှိလက်ဒီလိုပေါ့တချို့စားတောက်ကထုတ်လုပ်တယ်ဆိုတာဟို agree ကပါလာတဲ့တသေးဝလံလိုဟာမျိုးကတော့ဟိုရေဆဲတာတော့เนาะဟို cleaning ဖြစ်ပြီးဟိုထုတ်ပိုးပစ္စည်းလေးစက်ကူလေးနဲ့ box လေးနဲ့ထည့်ရောင်းလို့ရတယ်တချို့ပစ္စည်းကြတော့ဒီမှာ process လုပ်ရတယ်เนาะ heating အပူပေးရတယ်ဒါမှမဟုတ်အေးခါရတယ်ဒါမှမဟုတ်ဟို irritation လို့ခေါ်တဲ့ဟိုရောင်ကြီးနဲ့ဟိုလုပ်ရတယ်ဒါမှမဟုတ်အချောက်ခါရတယ်เนาะဆိုတော့သူ့ရဲ့ process တွေကဟိုရှိတာပေါ့เนาะအဲ့ဒီ process တွေမှာဒီဘလောက် temperature ထားရမယ်เนาะဘလောက်အချိန်စောင့်ရမယ်ပေါ့เนาะကျွန်တော်တို့ထမင်းချက်တယ်လို့ပဲဆိုပါတော့ထမင်းဟိုတိုးကိုအချိန်မတိုင်ခင်သွားပြီးတော့ငှက်လိုက်တယ်ပြူလိုက်တယ်ဆိုရင်ဒါမနှက်တော့เนาะအချိန်ကျော်သွားပြီဆိုရင်လည်းပျော့ပြီးတော့စားမကောင်းတော့ဘူးပေါ့အဲ့တော့ဒီအပူချိန်တို့ temperature တို့ကိုဟို control လုပ်ပေးရမယ်ပြီးတဲ့အခါဒီလေထဲကနေပါလာမဲ့ microorganism တွေရှိတဲ့အတွက်ကြောင့်ကိုယ်လုပ်တဲ့နေရာမှာဒီ ventilation ကကောင်းရမယ်လေဝင်လေထွက်ကောင်းလုပ်ရမယ်နော်ပြီးတဲ့အခါသုံးနဲ့ရေနော်ရေထဲကလည်းဒီ bacteria တွေကပါလာနိုင်တယ်ဒီ FAO ကထုတ်ထားတာဆိုရင်ဒီရေထဲကပါလာတဲ့ bacteria ကြောင့် 2.2 million ဒီဟိုဒိုင်ရီယာဖြစ်တယ်ပေါ့နော်ဝင်ရှော်တဲ့ရောပါတယ်အဲ့ဒီလောက်အထိကိုဟိုရေးကြည့်တယ်လူကိုအနေနဲ့ပြစ်နိုင်တယ်အဲ့တော့ဒီရေတွေဟာအခုခက်မှာတော့ကျွန်တော်တို့ကကန်ကောင်းလာတယ်လို့ပြောရမှာပေါ့ရေတန်းဆက်တွေအများကြီးရှိတယ်လူတွေလည်းသိနေတယ်ဟိုအာရိုနဲ့ထုတ်ရတယ်လို့နော်တကယ်တကယ်ကြတော့ဒီအစားအသောက်တွေကအာရိုအဆက်မလို့ဒီ
ရေတန်းတဲ့ membrane က၄မျိုးရှိတယ် MF ရယ် UF ရယ် NF ရယ် RO ရယ်ဆိုပြီးတော့အမှန်ဒုတိယ UF သုံးရင်ပဲ bacteria ရော virus ရောအားလုံးကိုသူကဖယ်ပြီးသားရတယ်ဒါကြောင့်စားသောက်ကုန်လုပ်ငန်းတွေဟိုတယ်တွေနော်အဲ့ဒီနေရာတွေမှာအနည်းဆုံးဒီ column တွေနှစ်ခုနဲ့စစ်တဲ့နော် UFO သုံးလိုက်ရင်ဒီ bacteria တွေကိစ္စပြီးပါတယ်နော်အဲ့လိုမျိုးလေးတွေလိုရမယ်နော်ပတ်စနာဟိုင်ဂျင်နစ်ကတော့ဟိုကျွန်တော်တို့စားသုံးသူမှမဟုတ်ဘူးထုတ်လုပ်တဲ့လူတွေကလည်းဒါနော်အဲ့တော့စေယုံမှရှိတဲ့မန်နေဂျာစူပါဗိုက်ဆာတွေကလည်းဒီအရေကိုစဉ်ဆက်မပြတ်ဟိုကြည့်ရှုပြီးတော့ပမာလူမျိုးကနည်းနည်းတော့ခက်တယ်တကယ်လေကျွန်တော်တို့တွေ့တဲ့လက်အိတ်စုတ်ကန်ရင်မစွတ်ချင်ဘူးသူတို့စွတ်နေကြမဟုတ်တဲ့အတွက်နော်မစွတ်ချင်ဘူးအဲ့လိုမျိုးလေးတွေတွေ့ရတာပေါ့နော်ဒီဟာလေးတွေကိုတပြေပြေနားလေအောင်ပညာပေးပြီးတော့ဟိုလုပ်ရင်တော့တပြေးပြေးနဲ့ဒီဟို risk factor တွေကြောင်းလဲသားနိုင်တယ်ပေါ့ဟောဆရာပြောရဲ့ပုံစံကအခုကဒီကိုယ်တိုင်တွေကလည်းအစားသုံးတဲ့လူတွေရောထုတ်လုပ်တဲ့လူတွေကရောကိုယ်တိုင်လုပ်တဲ့လုပ်ဖို့လိုတယ်လို့ပေါ့နော်သူတို့မလုပ်လို့ရှိရင်ဘလို့ကြီးကျက်ထိမ့်သိမ့်မယ်ဆိုတာဒါလိုအပ်တာပဲပေါ့နော်ဆရာအဲ့ဒါလည်းအကျန်အဲ့ဒီဟာအတွက်ကိုနောက်ကနောက်ဆိုရင်ဟိုလောတွေကနေပြီးလာတော့မယ်လာပြီးရင်ဒီအချက်လက်တွေဒီပုံမှတ်တွေကိုမလိုက်နာခဲ့တဲ့အတွက်ကြောင့်เนาะတံငွေကဘလောက်ထောင်းတာဘလောက်ဓမ္မမုတ်200ပေါင်းဆိုတဲ့ဥပဒေတွေရှိပါတယ်။နောက်ကျွန်တော်ကိုယ်တိုင်ပါဝင်ရေးဆွဲခဲ့တဲ့ဥပဒေတစ်ခုက Consumer Protection Law ဆိုပြီးတော့စားသုံးသူတွေအကာအကွယ်ပေးရေးဥပဒေပေါ့เนาะဆိုတော့ဒီစားသောက်ကြောင့်ဟိုစားသုံးသူမှာပြဿနာဖြစ်မယ်ဆိုရင်ဒါကျွန်တော်တို့ကစားသုံးသူဘက်ကလိုက်ပြီးအကာအကွယ်ပေးရတော့မယ်။တိုင်ကြလို့ရတယ်ပေါ့ဟုတ်လား။တိုင်ကြလို့ရတယ်။အဲ့တော့အဲ့ဒီမှာစောစောကလို့ဟိုဘေးအန္တရာယ်ဖြစ်အောင်နော်။ safe မဖြစ်တဲ့ food တွေဆိုရင်ကျွန်တော်တို့ကနော်ဟိုအရေးယူလို့ရတယ်။ဟုတ်ကဲ့ဆရာအခုဒီမြန်မာနိုင်ငံဒီအစားအသောက်လုံခြုံမှုနဲ့ပတ်သက်ပြီးရပေါ့နော်။ဆရာစိတ်ရှည်လက်ရှိအသေးစိတ်ရှင်းလင်းပြောပြသွားတဲ့အတွက်ကျွန်တော်တို့ DVB ကအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်လည်းအခုလို့ဟိုပြောကြခွင့်ရတာအထူးသဖြင့်တော့ DVB ကနေပြန်ပြီးဖြန့်လိုက်တဲ့အခါအများပြည်သူတွေနော်ဒီ food safety နဲ့ပတ်သက်ပြီး aware ဖြစ်လာမယ်နော်ဆိုလို့ရှိရင်နော်ဟိုကျန်းမာရေးဘက်ကကြည့်မယ်ဆိုလည်းကျန်းမာရေးဘက်ကဟိုတိုးတက်ကောင်းမွန်လာမယ်နောက်တစ်ခါဒီအစားအသောက်တွေကဟို safety ဖြစ်တယ်ဆိုရင်စားသုံးတဲ့ consumer က confidence ပိုတက်လာပိုတက်လာတယ်ဆိုရင်စေကြလက်ချစားသူများလေရောင်းတဲ့မာကတ်ကလည်းတိုးလာမယ် develop ပိုဖြစ်လာမယ်နောက်ဆုံး international regional က standard တွေနဲ့အညီဆက်လုပ်သွားမယ်ဆိုရင်နိုင်ငံရဲ့စီးပွားရေးလည်းဟိုပိုပြီးတော့တိုးတက်မှာမို့ဟိုအထူးပဲကျေးဇူးတင်ဝမ်းသာပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့